အလုံးမင်္ဂလာပါတက်စုဘဝနေပြီးတော့ပြန်လဲကျေးဇူးပါတယ် Apple ရဲ့ AirTag ကကျွန်တော်တို့အနေနဲ့ပေါ့နော်ပျောက်သွားတဲ့ပစ္စည်းတွေဘာညာတွေကိုရှာရတာလွယ်ကူအောင်လို့ကျွန်တော်တို့အသုံးပြုတာဖြစ်တယ်လို့ပြောင်းမြန်အနေနဲ့ပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်တို့တခိုးတွေက AirTag ကိုသုံးပြီးတော့မှကားတွေကခိုးနေပြီဆိုတော့ကျွန်တော်တို့ဒီကိစ္စကိုတစ်ချက်လောက်ကြည့်လိုက်ကြရအောင်ကနေဒါကရော့ဒေတာခံရေးသက်ဖွဲ့တွေကသူတို့ရဲ့ပြည်နယ်ထဲမှာပေါ့နော်တခိုးတွေကဒီ AirTag ကိုအသုံးပြုပြီးတော့မှသူတို့ဒေတာခံပြည်သူတွေရဲ့ကားတွေကို track လုပ်ပြီးတော့မှခိုးနေတယ်ဆိုပြီးတော့မှသူတို့ရဲ့ပြည်သူလူကိုအသိပေးထားတဲ့ဟာလေးရှိတယ်။ကျွန်တော်နေနဲ့ကြည့်ကြည့်မယ်ဆိုလို့ရှိရင်များစက်တင်ဘာလနေပြီးတော့မှပေါ့နော်ရဲတပ်ဖွဲ့တွေရှာဖွေတွေ့ရှိတာကဒါမျိုး attack ကို track လုပ်ပြီးတော့မှကားခိုးတဲ့ incident ਆ ပေါ့နော်၅ခုလောက်ဖြစ်ခဲ့တယ်လို့သူတို့က report လုပ်ထားတယ်။အပုံတွေကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကတော့ဘာအပေါက်လဲတော့ကျွန်တော်မပြောတတ်ဘူးပေါ့နော်အဲ့ထဲမှာ attack လေးထည့်ထားတာရှိတယ်။နောက်တစ်ပုံဆိုလို့ရှိရင်လည်းကျွန်တော်တို့ကားအနောက်နာလေးမှာပေါ့နော်ဒါကတော့ဘယ်လိုပြောမလဲဟိုမပြောက်သွားတဲ့ကားမှာရှာတွေ့ရလို့ပဲထင်တယ်ပေါ့နော်တခြားကားဗနစီလောက်ကဒါမျိုး AirTag track လောက်ခံရပြီးတော့မှခိုးခံရပြီလဲဆိုတာကိုကျွန်တော်ဝင်နဲ့အတိအကျတော့မသိဘူးဒါပေမဲ့လည်းဒါကတော့ရဲတပ်ဖွဲ့ဝင်တွေကသူတို့ဝင်နဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ပြီးတော့မှအခုလိုမျိုးအသိပေးတာဖြစ်ပါတယ်ပျောက်တဲ့ပစ္စည်းကိုပြန်ရှာတွေ့အောင်လုပ်ပေးတဲ့ AirTag ကအခုကားတွေပါခိုးတဲ့နေရာမှာတုံးနေပြီဆိုတော့ဒီတခိုးတွေကတော်တော်လေးညံကောင်းတယ်လို့ပဲပြောရမလားပေါ့နော် Apple ရဲ့ technology ကပဲ flaw ဖြစ်တာလားပေါ့နော်ဆိုတော့ကျွန်တော်ပြန်ကြည့်ကြည့်မယ်ဆိုလို့ရှိရင်များ AirTag ထွက်တော့မှရင် Apple ကဒါမျိုးတွေဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့အသိပေးခဲ့တယ်အသိပေးခဲ့တဲ့အပြင်ပေါ့နော်ဒီ iOS update တွေဘာတွေမှာဗျာတကယ်လို့ AirTag ကကိုယ့်ရဲ့ AirTag မဟုတ်လို့ရှိရင်ပေါ့နော်လာပြီးတော့မှ notification တွေဘာတွေပြတဲ့အရာကိုပါကျွန်တော်တို့ Find My App ထဲမှာထည့်ပေးထားတယ်ဆိုကြပါစို့ဗျာတရားရောက်ကကျွန်တော်ကို track လုပ်ချင်လို့ AirTag ကိုကျွန်တော်မသိပဲနဲ့ပေါ့နော်ကျွန်တော်ရဲ့အိတ်ထဲမှာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဘယ်လိုပြောမလဲကားထဲမှာပဲဖြစ်ဖြစ်ဆိုင်ကယ်ထဲမှာပဲဖြစ်ဖြစ်ထည့်ပြီးတော့မှကျွန်တော်ကို track လုပ်တယ်ဆိုလို့ရှိရင်တကယ်လို့များပေါ့နော်အဲ့ဒီရမှာ AirTag ကကျွန်တော်နဲ့အတူအမြဲတမ်းပါနေတယ်ဆိုလို့ရှိရင်ကျွန်တော်ကလည်း iPhone သုံးနေတယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာ attack ကတော့မင်းရဲ့ဟာတော့မဟုတ်ဘူးဒါပေမဲ့လည်းမင်းကို track လုပ်နေတယ်ဆိုပြီးတော့မှကျွန်တော်တို့ notification တွေဘာတွေပြမယ်ပြရဲဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ဘယ်လိုပြောမလဲရှာပြီးတော့မှဟို battery ဖြုတ်ရှင်နဲ့ဖြုတ်ပေါ့နော်တူနဲ့ရိုက်ခွဲရှင်နဲ့ရိုက်ခွဲပေါ့ဘာလို့လဲဆိုတော့ကိုယ့်ဟာမှမဟုတ်တာဗျာကိုယ့်ကို track လုပ်တဲ့ဟာဆိုတော့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ NFC ပေါ့နော်အဲ့ဒါလေးကို scan လုပ်ပြီးတော့မှကျွန်တော်တို့ရဲတွေဘာတွေတိုင်လို့ရတဲ့အထည်ကို app ရောအဲ့လိုမျိုးလောက်ထည့်ကို season ပေးထားတယ်ပေါ့နော်okay ဆိုတော့ဒါကတော့ကျွန်တော်တို့ iPhone တို့ဘယ်လိုပြောမလဲ iPad တို့တုံးခဲ့လို့ရှိရင်ပေါ့နော်ဥပမာကျွန်တော်အနေနဲ့ပေါ့အဲ့လိုမျိုးမဟုတ်ပဲねဗျာတကယ်လို့တရားတော်ကကျွန်တော်ကို track low for attack ကိုပေါ့နော်ကျွန်တော်မသိဘဲねကျွန်တော်ရဲ့အိတ်ထဲထည့်ပေးလိုက်တယ်ဆိုလို့ရှိရင်ဒီ case မှာပေါ့နော်ကျွန်တော်အနေနဲ့ Android phone တုံးနေခဲ့တယ်ဆိုလို့ရှိရင်ကိုအဲ့ဒီ attack ကျွန်တော်နာပေါ့နော်ပါလာတာကိုကျွန်တော်ကဘယ်လိုနဲ့သိမှာလဲiPhone ဆိုလို့ရှိရင်တော့ notification တက်လာတယ်ဒါကိုမင်းကို track လုပ်နေတဲ့ဟာမင်းဟာမဟုတ်ဘာညာတင်းတင်းတင်းတက်လာမယ် Android phone ဆိုလို့ရှိရင်အဲ့လိုမျိုး notification မတက်ဘူးဗျာဆိုတော့အခုဒီကားခိုးတဲ့ကိစ္စမှာလည်းအဲ့လိုမျိုးဖြစ်တာဖြစ်လိမ့်မယ်ပေါ့နော်ပျောက်သွားတဲ့ကားတွေကတော့ AirTag ဆထွက်တော့က Android အတွက်လည်းပေါ့နော်ဒါမျိုး track လုပ်ခံရတယ်ဆိုလို့ရှိရင် notification လေးလုပ်တက်ပေးမယ် application လေးလုပ်ပေးမယ်လို့ပြောတယ်ဒါပေမဲ့လည်းအခုချိန်ကြီးအဲ့ဒီ application ကမလာသေးဘူးဆိုတော့ဗျာတကယ်လို့ကိုကtrack ခံရရပဲဆိုကြပါစို့ Android phone သုံးနေဆိုလို့ရှိရင်နည်းနည်းလေးခေါင်းကြီးတယ်လို့ထင်တယ်ပေါ့နော်တခုရှိတာပေါ့နော်တကယ်လို့အဲ့ဒီရဲ့ AirTag ကဗျာသူနဲ့ပဲလောက်ထားတဲ့ iPhone တို့ iPad တို့နဲ့ဘယ်လိုပြောမလဲတော်တော်လေးဝေးတယ်ရှာမတွေ့ဘူးဘာညာဆိုလို့ရှိရင်တော့သုံးရက်ဆိုလို့ရှိရင်တော့အဲ့ AirTag ကနေရာရွှေ့တာနဲ့ဗျာအတန်မီတာလေးဖြစ်တယ်ပေါ့ဥပမာအနေနဲ့ဆိုလို့ရှိရင်ဗျာကျွန်တော်တို့ကားပိုင်ရှင်ရှိမယ်တခိုးရှိမယ်တခိုးကအဲ့ဒီကားပိုင်ရှင်ရဲ့ကားကို track လုပ်မယ်ဒီကောင်ဘယ်ချင်းဘယ်ချင်းဆိုလို့ရှိရင်ဘယ်နာမှာတည့်ရတာလဲအဲ့လိုမျိုး track လို့ဘို့ AirTag လေးထည့်ပြလိုက်ပြီးဆိုကြပါစို့အဲ့ဒီရမှာကားပိုင်ရှင်က iPhone တို့ iPad တို့သုံးခဲ့လို့ရှိရင်တော့ဒါဒီ AirTag ကိုဟိုကဟိုမှာတော့သူ့ကို notification သွားပြမယ်ဒါပေမဲ့ तू က Android phone သုံးခဲ့တယ်ဆိုလို့ရှိရင်တော့ဘာ notification မှသွားပြမှာမဟုတ်ဘူးဗျာကျွန်တော်တို့ Find My က Android အတွက်မရှိဘူးဆိုတော့ဒါပေမဲ့လဲပေါ့နော်သုံးရနေလို့ရှိရင်တော့အဲ့ဒီရမှာ AirTag လေးကအတန်လေးမြည်လိုက်မယ်ပေါ့နော်နေရာလေးရွှေ့လိုက်တာနဲ့သူကအတန်မြည်မယ်နေရာရွှေ့ရတဲ့အတန်မြည်မယ်ဆိုတော့ Android တို့ဘာလို့သုံးနေဆိုလို့ရှိရင်သုံးရနေမှာအတန်မြည်မယ်ဆိုတော့အဲ့ဒီသုံးရဆိုလို့ရှိရင်လည်းကိုယ်ကားကလည်းပျောက်လောက်ပြီလို့ထင်တယ်ပေါ့နော်ဒါမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒီ Android device မှာကျွန်တော်တို့ Bluetooth scan လုပ်တဲ့ application ထည့်ရမယ်နောက်ပြီးတော့ခဲ့လို့ရှိရင်အဲ့ဒီ application နဲ့ကားတစ်ကားလုံးကြီးကိုလိုက်ပြီးတော့မှ scan လုပ်ရမှာလားပေါ့နော်
ကားပြီးပပယ်လေတို့ဘာလို့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ attach ရှိမှမရှိမှန်းတော့အဲ့ဒီ bluetooth application ထဲမှာတော့လာပြမယ်ဒါတော့ကိုကိုရိုင်းလောက်ရမယ်ဗျာကိုကို track နေတဲ့ဟာကြီးကိုကိုကိုရိုင်းလိုက်ရှာပြီးတော့မှ scan လောက်ရမယ်ဆိုတော့တိတ်ပြီးမှတော့အဆင်မပြေဘူး Android user တွေအတွက်အမှန်ဆိုလို့ရှိရင်ပေါ့နော်ဒီ app အနေနဲ့ဒီ attach ထွက်တော့ငါရင်ဗျာဘယ်လိုပြောမလဲအဲ့လိုမျိုး track လောက်တာကို notification တွေဘာတွေလာပြီးမဲ့ application လေး android တက်လေတခါတည်းထုတ်ပြီးသိနေပေါ့နော်သူတို့ app မှမဟုတ်ဘူးဗျာဟို cross platform အနေနဲ့ထားသိနေလို့ကျွန်တော်ကတော့မြင်နေဗျာဥပမာပေါ့နော် app ရဲ့ဒီ attach ပြိုင်ပန်းတိုင်းလို့ဘာလို့လို့မျိုးဗျာသူ့ရဲ့ application ကကျွန်တော်တို့ cross platform android တက်လေအလုပ်လုပ်တယ် iphone နဲ့ ipad တွေအတွက်လည်းအလုပ်လုပ်တယ်ဆိုတော့အဆင်ပြေတယ်ပေါ့နော်အခုဒီကိစ္စကြီးက Android phone တုံးတဲ့ duty အနေနဲ့ဒီ attack ကိုဘယ်လိုပြောမလဲကို track လုပ်ခံရတယ်ဆိုလို့ရှိရင်ဗျာဟို notification တွေဘာတွေမပို့ဘူးဆိုတော့ app ကဘာတွေစဉ်းစားပြီးတော့ဒီ application လေးထုတ်ပေးဖို့ပေါ့နော်ဘာတွေတလောက်ကြာနေလဲတော့ကျွန်တော်ကတော့မပြောတတ်ဘူးတခိုးတွေအတွက်ကတော့ဒီ attack တုံးပြီးတော့မှဘယ်လိုပြောမလဲကားတွေဘာတွေခိုးတဲ့အဆင့်ဆိုတော့အဒီကိစ္စဘလို့လာမလဲတော့ဆက်လက်ပြီးမှာပေါ့နော်ဘလို့လာမလဲတော့မသိသေးဘူးကနေဒါအစိုးရရဲ့ Apple ကိုဘာတွေများ complaint တက်မလဲဒါတွေကတော့ကျွန်တော်တို့စောင့်ကြည့်ရမယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းဒီတိုင်းပဲပြီးသွားမလားပေါ့ဆိုတော့အဒီနေ့ video ကတော့ဒါလေးပါပဲပေါ့နော် attack တော့ဟိုဘလို့ပြောမလဲကိုကပစ္စည်းရှာခြင်းလို့တုံးတဲ့ attack ကအခုကိုပစ္စည်းပြန်ပြောက်တယ်ဆိုတော့ဘလို့လဲတော့မပြောတတ်ဘူးပေါ့နော် okay ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်ရည်လိုက်အောင်မယ်